Garu yesi betalo yaji yame Garu tan dui min chani o ma be Garu ye ta chonye lu twa yin twa me Garu twi mya ga ye twi le o ma be Gido ta she ma me ya me ya ti bo Gido ta ta na ta mu le lu na se wo Si no che re she ye ja me မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်တွေရဲ့တွေ့တွေ့ကကင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PVTV ဖွယ်သားတွေကဆုတောင်းမြတ်တာပို့တာလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထအင်ဒရာအောင်ပါ။ဒီကနေ့စက်တင်ဘာလ6ရက်နေ့အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့အမျိုးသားညီညွတ်ရေးအစိုးရ66ကြိမ်မြောက်အစိုးရအဖွဲ့အစည်းဝေးပြုလုပ်တဲ့ဆိုတဲ့သတင်းစီမံကိန်းဘဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနရဲ့ຫນွေဦးရိတ်မော်မင်းသမားမြေကွက်တွေကရောင်းချဖို့အတွက်အကွက်40သာကျန်ရှိတော်တယ်လို့ကြေညာခဲ့တဲ့သတင်းနိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့ဆေးရဇွဲမှုရှေးဟောင်းရေကြီးမှုတမိုင်းအမွေအနှစ်တွေဖျက်ဆီးမှုတွေအပေါ်စောင့်ကြည့်ကြဖို့အတွက်ရခိုင်အမျိုးသားဖွဲ့ချုပ်ထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းစာရေး project ကနေ American dollar 1.8 တန်းကျော်ရရှိခဲ့တဲ့ဆိုတဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆက်အနာရှင်တော်လှန်ရေးစံတားပြလူလူသပိတ်သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အမျိုးသားညီညွတ်ရေးအစိုးရ66ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရရဲ့66ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးကိုဒီကနေ့မနက်10နာရီမှာပြုလုပ်ခဲ့ပါတယ်။အစည်းအဝေးကိုတော့ယာယီသမရတူဝါလက်ရှိလပြည်ထောင်စုဝန်ကြီးချုပ်မန်ဝေးခိုင်တန်းတို့အပါအဝင်ပြည်ထောင်စုဝန်ကြီးတွေနဲ့ဒုဝန်ကြီးတွေတက်ရောက်ခဲ့ပါတယ်။အစည်းအဝေးမှာယာယီသမရတူဝါလက်ရှိလကအဖွဲ့မိန့်ခွန်းပြောကြားခဲ့ပြီးတဲ့နောက်ပြည်ထောင်စုဝန်ကြီးချုပ်ကမိန့်ခွန်းပြောကြားခဲ့ပါတယ်။ယာယီသမရတူဝါလက်ရှိလကအကြမ်းဖက်စစ်ကောင်စီအနေနဲ့အပြစ်မဲ့ပြည်သူတွေကိုနီလန်းမျိုးစုံနဲ့နှိပ်စက်ပြီးတော့တိုင်းပြည်ကထွက်ပြေးသွားအောင်နှင်ထုတ်နေတာကိုတွေ့ရပါတယ်။ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရကနိုင်ငံပြင်ပကိုအကြောင်းအမျိုးမျိုးနဲ့ထွက်ခွာသွားတဲ့ဒုနိုင်ငံသားတွေကိုကုညီဆောက်ရှောက်နိုင်ဖို့လှုံ့ဆော်ပေးနေတဲ့အစိုးရဖြစ်ပါတယ်။ကာဝယ်ပေးဖို့လည်းတာဝန်ရှိပါတယ်လို့ပြောကြားခဲ့ပါတယ်။ဆက်လက်ပြီးတော့လည်းပြည်သူ့ခုခံတော်လှန်စစ်ကျင်းပတဲ့တနှစ်ပြည့်ကာလအတွင်းမိမိတို့အစိုးရအနေနဲ့အောင်မြင်မှုများစွာရရှိခဲ့တယ်လို့စိန်ခေါ်မှုများထိခိုက်နစ်နာမှုများလည်းရှိခဲ့ပါတယ်။မိမိတို့အနေနဲ့အဆိုပါထိခိုက်နစ်နာမှုတွေကိုသင်ခန်းစာအဖြစ်ယူပြီးတော့စိန်ခေါ်မှုတွေကိုကျော်လွှားကာပြည်သူလူထုများလိုလားမျှော်မှန်းနေတဲ့ပန်းတိုင်းကိုအမြန်ဆုံးရောက်ရှိအောင်ဆက်လက်အားတင်းပြီးတော့ကြိုးစားကြမှာဖြစ်ပါတယ်လို့ယာယီသမရကပြောကြားခဲ့ပါတယ်။ဒါ့အပြင်မနက်ဖြန်မှာကြားအောင်မယ်ပြည်သူခုခံတော်လှန်စစ်ကျင်းပတဲ့တနှစ်ပြည့်မှာလည်းနိုင်ငံတော်အခြေပြမိန့်ခွန်းကိုပြောကြားမှာဖြစ်တယ်ဆိုပြီးတော့လည်းယာယီသမရကပြောကြားခဲ့ပါတယ်။ပ
ီရန်စုံဝင်ကြီးချုပ်မန်ဝင်းခိုင်တန်းကပြည်သူ့ဘဏ္ဍာတွေကိုကိုယ်အပ်တာအတွက်စိတ်ကြိုက်ချေလည်ခွင့်ရနေတဲ့စစ်ကောင်စီဟာအင်အားစုံတုံးပြီးတာတော့ပြည်သူတွေရဲ့ခိုင်မာတဲ့စိတ်ဓာတ်တွေကိုတစ်နှစ်ကျော်ကာလအတွင်းဖြိုချလို့မရသေးဘူး။ဒါကိုကြည့်ရင်ကျွန်တော်တို့ဟာအောင်ပွဲစီကိုရှောက်လန်းနေရဲဆိုတာညင်းလို့မရဘူး။ဒါပေမဲ့ကျွန်တော်တို့ဓာတ်ထက်မြန်မြန်ရှောက်လန်းဖို့လိုတယ်။တော်လန်ရေးကြလေပြည်သူတွေနာလေတိုင်းပြည်နာလေမို့ဒီလောက်ထိရှေ့ကျလာတာကိုတော့ကျွန်တော်တို့အနေနဲ့မချစ်မရဲဖြစ်ရပါတယ်လို့ပြောကြထားပါတယ်။ဆက်လက်ပြီးတော့လဲကျွန်တော်တို့တော်လန်ရေးမှာပြည်ပကအခုအညီမရသေးတာတော့မှဒီလောက်ထိစူးစမ်းရှာဖွေပေးနေတဲ့စီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကိုလည်းကျေးဇူးတင်ရပါတယ်။နီလမျိုးစုံနဲ့တော်လိုက်ရရမုံငွေတွေကိုထည့်ဝင်ပေးနေကြတဲ့ပြည်ရင်းပြည်ပကပြည်သူတွေကိုလည်းအထူးကျေးဇူးတင်ပါတယ်။ဒီတစ်ပတ်အတွင်းမှာကျွန်တော်တို့မဟာမိတ်တချို့နဲ့ဆွေးနွေးတိုင်ပင်မှုတွေလည်းလုပ်ကြတဲ့အခါမှာတော်လိုက်ရအပေါ်ထားရှိတဲ့သဘောထားတွေကအလုံးတူညီနေကြတာကိုတွေ့ရပါတယ်။ဘုံသဘောတူညီချက်တွေလည်းရှိကြတာမို့ခရီးဆက်ကြပါမယ်လို့ပြည်ထောင်စုဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်။ဒါအပြင်အရေးကြီးကာလရောက်ရှိနေတာမို့ဝန်ကြီးဌာနတွေကတိုးတက်မှုတွေလိုအပ်ချက်တွေကိုအစိုးရအဖွဲ့အစည်းဝင်မှာတိုင်တိုင်ပင်ပင်လုပ်ကိုင်စေခြင်းနဲ့တော်လိုင်းရေးအစိုးရဖြစ်တာကြောင့်အရေးကြီး issue တွေရှိလာနိုင်တဲ့အတွက်တင်ပြဆွေးနွေးတာတွေကိုအားလုံးသိရှိမှသာလိုအပ်တာတွေဝိုင်းဝန်းအကြံပြုနိုင်မယ်။ဒီလိုတွေရှိလာမှအစိုးရအနေနဲ့ပြည်သူတွေကိုဦးဆောင်မှုကောင်းစွာပေးနိုင်မှာဖြစ်တယ်လို့ပြောကြခဲ့ပါတယ်။အစည်းအဝေးမှာပြည်ထောင်စုနဲ့လွှဲမှုကြီးကြပ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးခုထဲဘူးကပြည်ပရောက်မြန်မာနိုင်ငံသားတွေရဲ့တာသည်တွေကိုမွေးစည်းရင်းလက်မှတ်ထုတ်ပေးတဲ့လုပ်ငန်းနဲ့ပတ်သက်ပြီးရှင်းလင်းတင်ပြဆွေးနွေးတာတွေပြုလုပ်ခဲ့ပါတယ်။အဲ့နောက်မှာတော့ပြည်ထောင်စုဝန်ကြီးချုပ်ကတင်ပြလာတာတွေကိုပြန်လည်ရှင်းလင်းဆွေးနွေးခဲ့ပြီးယာဟီသမ္မတကညီကုန်းချုပ်အမှာစကားပြောကြားကအစည်းအဝေးကိုရုပ်သိမ်းခဲ့ပါတယ်။ဆလတ်တင်ဆက်ပေးမှာကတော့စီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနရဲ့ຫນွေဥယိတ်မုံမေရမမြေခွက်တွေကရောင်းချဖို့အတွက်အကွက်40သားကျန်ရှိတော့တယ်လို့ကြေညာခဲ့တဲ့သတင်းမှာစီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကလှုပ်ဆောင်နေတဲ့ Spring Yangon Investment ရဲ့ຫນွေဦးရိပ်မုံမင်းဓမမြေကွက်တွေရောင်းချဖို့အတွက်အကွက်40သားကျန်ရှိတော့တယ်လို့ EOD ကသတင်းထုတ်ပြန်ပါတယ်။ຫນွေဦးရိပ်မုံမင်းဓမမြေကွက်တွေကရန်ကုန်ရဲ့ဒုတိယစီးပွားရေးအချက်အချာနယ်မြေဖြစ်လာမယ့်မြေနေရာလို့ EOD ကပြောကြားထားပါတယ်။အဲ့ဒီနေရာကဆေးရုံ၊ကုန်တိုက်တွေလေးစိတ်အလုံးနဲ့နေတဲ့နေရာဖြစ်ပြီးတော့ပတ်ဝန်းကျင်မှာလဲ commercial development အတွက်စီမံကိန်းတွေရှိတဲ့နေရာဖြစ်တယ်လို့ဖော်ပြထားပါတယ်။ຫນွေဦးရိပ်မုံစီမံကိန်းကမြေခွက်တွေအားတော်လန့်ပြည်သူတွေရဲ့ငါတို့နိုင်ကိုနိုင်မှာဆိုတဲ့ယုံကြည်ခိုင်မြဲစိတ်အောင်နိုင်ရေးအတွက်ထောက်ပို့ကူညီစိတ်နှစ်မျိုးလုံးကြောင့်သာလေးရမပြေခင်မှာပဲမြေခွက်50ကျော်ရောင်းချနိုင်ခဲ့တာပါလို့ EOD ကပြောကြားထားပါတယ်။စီးပွားရေးအကွက်အကွင်းကျတာနဲ့တပြိုင်တည်းစိတ်ငြိမ်ရက်ွက်လည်းဖြစ်နေတယ်လို့တဘာဝအလှပါတွေကိုထိမ့်သိမ့်မဲ့အစီအစဉ်တွေလည်းရှိနေတဲ့အတွက်အောင်နမိတ်နဲ့ຫນွေဥရိပ်မုံကိုဝယ်ယူကြဖို့ EOD ကိုယ်စားလှယ်တွေနဲ့အမြန်ဆုံးဆက်သွယ်ကြဖို့အတွက်လည်း EOD ကတိုက်တွန်းထားပါတယ်။ Spring Yangon Investment ရဲ့တော်လှန်ရေးရမုံငွေအင်အားစီမံကိန်းကနေຫນွေဥရိပ်မုံမဲဓမ္မမြေကွက်အယောက်မှာပေ60ပေ80မြေကွက်တရာရောင်းချနေတာပါ။ရောင်းစည်းအဖြစ်နဲ့မြေကွက်တစ်ကွက်ကို American Dollar 136,000 သတ်မှတ်ထားပြီးတော့လက်ငင်းအဖြစ်နဲ့40ရာခိုင်နှုန်းကို3လအတွင်း3ရက်ခွဲပြီးတော့ပေးရမှာဖြစ်တယ်လို့ကျန်တဲ့60ရာခိုင်နှုန်းကိုတော်လိုင်းဤကာလပြည့်ရဲ့အချိန်ကြာမှသာပေးရမှာလည်းဖြစ်ပါတယ်။အခုတင်ဆက်ပေးမှာကတော့နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့ဆက်ရောက်ဆွေးမှုရှင်းဟောင်းယဉ်ကျေးမှုတမိုင်းအမွေနှစ်တွေပေါ်ဖျက်ဆီးမှုတွေကိုစောင့်ကြည့်ကြဖို့အတွက်ရခိုင်မျိုးသားအဖွဲ့ချုပ်ကထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းမှာနိုင်ငံတကာအဖွဲ့အစည်းတွေနိုင်ငံတကာအတိုက်အဝန်းနေဆေးရဆွေးမှုစောင့်ကြည့်ရေးအဖွဲ့ရင်းအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့ဆေးရဆွေးမှုရှင်းဟောင်းယဉ်ကျေးမှုတမိုင်းအမွေအနှစ်တွေပေါ်ဖျက်ဆီးမှုတွေကိုစောင့်ကြည့်ကြဖို့အတွက်စက်တင်ဘာလ9ရက်ရက်စွဲနဲ့ရခိုင်မျိုးသားအဖွဲ့ချုပ်ကထုတ်ပြန်လိုက်တာပါထုတ်ပြန်ချက်ထဲမှာတော့နိုင်ငံတကာအဖွဲ့အစည်းတွေနိုင်ငံတကာအတိုင်းအဝိုင်းဆေးရဆွေးမှုစောင့်ကြည့်ရေးအဖွဲ့ရင်းတာဝန်သိပြည်သူတွေအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့ယခုရက်များအတွင်းရခိုင်ပြည်မြို့နယ်အသီးသီးရဲ့မြို့ပေါ်မှာတွာလာလှုပ်ရှားနေမှုတွေနဲ့လှုပ်ရက်တွေကိုအထူးသတိထားစောင့်ကြည့်ရန်၎င်းတို့ကျင်းစီနေတဲ့မြောက်ဦးစည်းကိုမိရှုမဲ့အကြံအစီများအထမမြောက်ရေးစောင့်ကြည့်မှတ်တမ်းတင်ထားကြရန်အကယ်၍အကြံဖတ်စစ်ကောင်စီအနေနဲ့အထမြောက်ခဲ့ပါက၎င်းတို့ရဲ့ယခုကဲ့သို့သောဆရာဆွေမှုလူသားမျိုးနွယ်အပေါ်ပြစ်မှုကျူးလွန်တာရှင်းဟောင်းယူခြင်းမှုတမိုင်းအမွေနှစ်တွေကိုဖျက်ဆီးတဲ့ပြစ်မှုကျူးလွန်တာမျိုးကိုတစ်ချိန်ချင်းမှအပြစ်ပေးအရေးယူနိုင်ရန်အတွက်နိုးနိုးကြကြသတိနဲ့နေထိုင်သွားလာကြရန်အတွက်ရခိုင်မျိုးသားအဖွဲ့ချုပ်ကနိုင်ငံတကာနဲ့မိဘပြည်သူတွေကိုတိုက်တွန်းထားပါတယ်ဒါပြေအကြမ်းဖက်စစ်ကောင်စီကတိုက်ပွဲအတူတွေဖန်တီးပြီးတော့မြို့တွင်းလူနေအိမ်တမိုင်းဝင်စည်တီပထိုးတွေကပ္ပယူကြီးမှုအမွေနှစ်ရှိရာနေရာတွေကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်မှုတွေလုပ်နေတယ်လို့ထုတ်ပြန်ထားပါတယ်။ရခိုင်တပ်တော် AA အနေနဲ့ပြည်သူလူထုနဲ့နီးကပ်သောနေရာတွေမြို့ရွာတွေ
တမိုင်းဝင်စေတီပထိုးတွေသာသနိကအဆောက်အအုံတွေစာသင်ကျောင်းတွေကဘာရည်ကြီးမှုအမွေနှစ်များရှိရာနေရာတွေမှာတက်စခန်းချတာလက်နက်ကြီးစခန်းတွေပြုလုပ်ကပစ်ခတ်တိုက်ခိုက်နေတာတိုက်ပွဲတွေဖော်ဆောင်နေတာအဆရှိတဲ့လုပ်ရက်တွေကိုဘယ်တော့အခါမှမလုပ်ခဲ့ဘူးလို့ပြောထားပါဗျ။အဲ့ဒီလိုပဲရခိုင်လူမျိုးတွေအတွက်သာမကကဘာလူသားတွေအတွက်ပါကဘာအမွေနှစ်စည်ရင်ဝင်ရန်ကြိုးစားနေတဲ့မြောက်ဦးမျိုးနဲ့မြုပ်ပဝင်းကျင်းမှာရှိတဲ့ရှီဟောင်းသမိုင်းဝင်အမွေနှစ်နေရာတွေကိုအထူးအလေးထားဂရုပြုလျှောက်ကျင်နေဆိုပြီးတော့လဲဖော်ပြထားတာကိုတွေ့ရပါတယ်။အကြမ်းဖက်စစ်ကောင်စီကမြောက်ဦးမြို့အတွင်းမှာညအချိန်စစ်ကားတွေနဲ့လှည့်လည်သွားလာပြီးမတမာတဲ့လုပ်ရက်တွေကိုပြုလုပ်ရန်ကြံစည်နေတယ်လို့မြောက်ဦးဈေးကိုလည်းမိုင်းရှင်းလင်းရေးအကြောင်းပြချက်နဲ့ဈေးတစ်ခုလုံးပယ်ခိုင်းပြီးတော့ပြည်သူတွေအလန့်တကြားနဲ့စိုးရိမ်မှုဖြစ်အောင်မီးရှို့ဖို့ကြံစည်လှုံ့ဆော်နေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကျဘာစစ်ကောင်စီရဲ့မြောက်ဦးစည်းကိုမီးရှို့ရန်ကြံစည်တဲ့လောက်ရကမြောက်ဦးမျိုးအပါဝင်မြောက်ဦးစည်းကိုမိခိုကရောင်းဝယ်ဖောက်ကားနေကြတဲ့ပြည်သူလူထုကိုစောင့်ဝင်နေရေးအခက်အခဲအကျက်အတဲ့အငတ်ပေးဆိုင်အောင်တပ်မင်တကာရည်ရွယ်ချက်ရှိရှိနဲ့လှုံ့ဆော်တာဖြစ်တယ်လို့ဖော်ပြထားတာကိုတွေ့ရပါတယ်။ဆလတ်တင်ဆက်ပေးမှာကတော့ဆန်ရီ project ကနေအမေရိကန်ဒေါ်လာ 1.8 တန်းကျော်ရရှိခဲ့ရဆိုတဲ့သတင်းမှလူရုခေါင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့တာဖြစ်သူကိုထိန်လင်းဖန်တီထားတဲ့တစ်ထွင်းပကြီကားကိုစံရီ project အမည်ပေးပြီးတော့ရမုံဝေရှာဖွေပွဲပြုလုပ်ခဲ့ရမှာအမေရိကန်ဒေါ်လာ 1.8 တန်းကျော်အထိရရှိခဲ့ပါတယ်။လုံးဝကို amazing ရလက်ပါစံရီ project ကနေအမေရိကန်ဒေါ်လာ 1.8 တန်းကျော် fundraising လုပ်နိုင်ခဲ့ပါတယ်။မြန်မာပြည်အတွက်ရည်ရွယ်ဖန်တီးထားတဲ့ကိုထိန်လင်းရဲ့လက်ရလေးပေါ်ကိုထိန်လင်းကဒေါ်လာ 2,000 3,000 လောက်တော့ဖြစ်နိုင်ပါတယ်ဆိုတဲ့မျှော်လင့်ချက်လေးကိုကိုက2သိန်း3သိန်းအထိဖြစ်စီရမယ်လို့အာမခံခဲ့တယ်။ပြည်သူကချစ်ချင်းမြတ်တာအပြင်အမေရိကန်ဒေါ်လာ 1.8 မီလီယံအထိမြင့်တင်ပေးနိုင်ခဲ့တယ်လို့စာရေး project ကိုဦးဆောင်သူမတ်ပန်ဆယ်လူကပြောထားပါတယ်။ရည်မှန်းထားတဲ့ငွေအမောင့်ထက်ပုံမရရှိအောင်လက်မှတ်တွေကိုအင်တိုင်းအားတိုင်းရောင်းချပေးခဲ့ကြတဲ့ CRPHOFB Fundraiser တွေပြည်ရင်းပြပါ Fundraiser တွေအဖက်ဖက်ကဝိုင်းဝန်းပံ့ပိုးပေးကြတဲ့ organizer တွေ social influencer တွေအလုံးကိုအထူးကျေးဇူးတင်ရှိရဲဆိုပြီးတော့ဖော်ပြထားပါတယ်။ The Trip ပကြီကားအတွက်ကန်ထူးသူကိုစက်တင်ဘာလ9ရက်မြန်မာစံတော်ချိန်ည8နာရီအချိန်မှာကိုထိန်လင်းကဓာတ်ရိုက်ထုတ်လွှင့်မှုအစီအစဉ်နဲ့ရွေးချယ်ပေးသွားမှာပါ။ဓာတ်ရိုက်ထုတ်လွှင့်မှုအစီအစဉ်ကိုတော့ PVTV ကနေလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြည့်ချီးမွမ်းရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးပါရမယ်။ကချင်ပြည်နယ်ဖားကတ်မြို့မှာတော်လှန်ပြည်သူတွေကကုလသမဂ္ဂဆိုင်ရာမြန်မာတပ်အမတ်ကြီးဦးကျော်မိုးထွန်းနဲ့ KIA PDF NUG ထောက်ခံပွဲအကြမ်းဖက်စစ်တပ်ကြားရှုံးရေးဆန္ဒပြတဲ့ပွဲကိုဒီကနေ့မှပြုလုပ်ခဲ့ပါရယ်။ဆန္ဒပြတော်လှန်ပြည်သူတွေကအမှန်တရားဘက်ကရည်တည်တဲ့တပ်အမတ်ကြီးဦးကျော်မိုးထွန်းကိုထောက်ခံပါရယ်။ KIA နဲ့ PDF တိုက်ပွဲတိုင်းမှာနိုင်ပါစေ။NUG အစိုးရတို့အစိုးရလူသက်အကြမ်းဖက်စစ်ကောင်စီလုံးဝအုပ်ချုပ်ခွင့်မရစေရ။အင်တာနက်ဖြတ်တဲ့မင်းအောင်လှိုင်အဖွဲ့အသေးစိုးနဲ့တေးပါစေ။စစ်ခွေးတွေကိုချိန်မုံဖို့ KIA PDF ချီတက်လာပြီ။ဖက်ဒရယ်ပြည်ထောင်စုနဲ့ဖက်ဒရယ်တပ်မတော်ပေါ်ပေါက်ရေးတို့အရေးတော်လှန်ရေးအမြင်အောင်ဖို့ပြည်သူအားလုံးဝိုင်းဝန်းပါဝင်စို့။ဖန်စီထားတဲ့နိုင်ငံခေါင်းဆောင်တွေနဲ့ပြည်သူတွေချစ်ချင်းလှော့ဖက်စစ်စစ်တပ်အမြင့်ဖြတ်၊နှွေးဦးတော်လှန်ရေးအရေးတော်ပုံအောင်ကိုအောင်ရမယ်။အစရှိတဲ့ကြွေးကြော်သံတွေဟိတ်ကြွေးပြီးတော့ချီတက်ဆန္ဒပြခဲ့တာပါ။ရှိမပဲဆလင်ကြီးရွာပေါင်းစုံတပိတ်က944ရဲ့မြောက်အဖြစ်နဲ့အကြမ်းဖက်စစ်တပ်ကြရှုံးရေးဆနာပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆနာပြတော်လန်ပြည်သူတွေက accept and new gn our ambassador reject the tata ဆိုတဲ့စာသားကိုကိုက်ဆောင်ပြီးတော့အကြမ်းဖက်စစ်တပ်ကြရှုံးရေးဟစ်ကြွေးမှုတွေနဲ့ချစ်တက်ခဲ့တာပါ။ဒါ့အပြင်ပြည်သူလူထုကကုလသမဂ UN ရဲ့တာဝန်ရှိသူတွေအားဥကြုံမှုထုံကိုတန်တမန်ရာထူးဆက်လက်ပေးရန် NUG အစိုးရနဲ့မြန်မာပြည်သူလူထုကိုထောက်ခံအသိအမှတ်ပြုရန်နဲ့အကြမ်းဖက်စစ်ကောင်စီကိုလုံးဝအသိအမှတ်မပြုရကိုလည်းတောင်းဆိုဆန္ဒပြခဲ့ကြပါတယ်။မေမျိုးရဲ့တံတားတစ်ခုပေါ်မှာတော့တော်လှန်ပြည်သူတွေကအကြမ်းဖက်ဆန္ဒရှင်စံကြီးစာတမ်းကိုဒီကနေ့မှချိတ်ဆွဲဆန္ဒပြခဲ့ပါတယ်။အဆိုပါလှုပ်ရှားမှုကိုတော့မေမျိုးပင်မထွေထွေတပိတ်အင်အားစုတွေကဦးဆောင်က accept a new gn our ambassador reject the tata ဆိုတဲ့စာတမ်းကိုချိတ်ဆွဲပြီးတော့ဆန္ဒရှင်စံကြီးလှုပ်ရှားမှုပြုလုပ်ခဲ့တာပါ။ဒါကတော့စက်တင်ဘာလ6ရက်နေ့သတင်းတွေနဲ့အတူလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းသာစေကြောင်း PPTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလာရပါတယ်။
အခုအချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကော်မတီတမတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာသောတိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမຫນွေဦးလေးပြပါပထမဆုံးအနေနဲ့ဝက်လက်မြို့နယ်ရှိမကားကြီးရွာရှိစစ်ကောင်စီစခန်းကိုဒေသကာကွယ်ရေးတပ်ဖွဲ့များကဒရုန်း၅စီးဖြင့်ပုံကျဲတိုက်ခိုက်တဲ့သတင်းတင်ဆက်ပါမယ်။စကိုင်းတိုင်းဝက်လက်မြို့နယ်ရှိမကားကြီးရွာတွင်ဝင်ရောက်တဆွဲထားသောအကြမ်းဖက်စစ်ကောင်စီစခန်းကိုဒေသကာကွယ်ရေးမဟာမိတ်အဖွဲ့များကစက်တင်ဘာလ5ရက်ယမန်နေ့မွန်းလွဲပိုင်းတွင်ဒရုန်း၅စီးဖြင့်ပုံကျဲတိုက်ခိုက်ခဲ့ကြောင်းသတင်းရရှိပါသည်။ရှိမကကြေးရွာတွင်အကြံဖက်စစ်တပ်ရဲနှင့်လက်ပါစီပြူစောတီများစခန်းချတပ်ဆွဲထားပြီးရင်းစခန်းကိုယမန်နေ့မွန်းလွဲ2နာရီတွင်ဒရုန်းများဖြင့်ရှစ်ကြိမ်ပုံကျဲတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းနှင့်စစ်ကောင်စီတပ်ဖွဲ့ဝင်များထိခိုက်ဒေဆုံးစီးရင်ကိုဆက်လက်စုံစမ်းစစ်ဆေးနေဆဲဖြစ်ကြောင်းလျှက်စီးပြောက်ကြားတပ်ဖွဲ့ဝက်လက်ကသတင်းထုတ်ပြန်ထားတာပါဆလပီတထုံကြပန်းစစ်စေးရေးဂိတ်ကင်တဲ့ကို40မမဖြစ်ပစ်ခတ်မှုဗိုလ်ကြီးတအူးနှင့်တက်ချက်တအူးသိဆုံးတဲ့သတင်းတင်ဆက်ပါမယ်။မွန်ပြည်နယ်တထုံမြို့နယ်တထုံဖအံကားလန်ကြပန်းစေးရွာစစ်စေးရေးဂိတ်အနီးစစ်ကောင်စီကင်တဲ့ကိုတထုံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များကစက်တင်ဘာလ5ရက်ညနေ9နာရီမှ40မမဖြစ်တွားရောက်ပစ်ခတ်ရာဗိုလ်ကြီးတအူးတက်ချက်ကြီးတအူးသိဆုံးပြီးစစ်သား5ဦးထိခိုက်ဒဏ်ရာရရှိကြောင်းဒေသခံများထပ်မသိရှိရပါသည်။ကြပန်းစစ်စင်ရေးဂိတ်ရဲကင်းပစ်ခတ်ခံရပြီးနောက်အဆိုပါနေရာတဝိုင်းမိအမောင်းချထားပြီးလမ်းများပိတ်ထားခဲ့ကြောင်းလက်ရှိတွင်ကားများပြန်လည်သွားလာနေပြီဖြစ်ကြောင်းလက်ရှိအချိန်ထိအကြမ်းဖက်စစ်တပ်မှလက်နက်ကြီးများရန်တမ်းပစ်ခတ်နေသေးကြောင်းဒေသခံများထပ်မသိရှိရပါသည်။ဆလပီကင်းပြည်နယ်ဖရူဆိုမြို့နယ်တွင်တိုက်ပွဲများမှာစက္ကစစစ်သားထိခိုက်မှုများပြတဲ့သတင်းတင်ဆက်မှာပါကင်းပြည်နယ်ဖရူဆိုမြို့နယ်တွင်စက်တင်ဘာလ3ရက်မှ5ရက်နေ့အထိအကြမ်းဖက်စစ်တပ်နှင့် PDF ပူးပေါင်းတပ်ဖွဲ့ကြား3ရက်စတိုက်တိုက်ပွဲများဖြစ်ပွားပြီးစစ်ကားတစ်စီးမြောင်းနယ်ထိုးကျပစ္စည်းကစစ်သားထိခိုက်သေဆုံးမှုများရှိကြောင်းဒီမော့ဆို PDF ကသတင်းထုတ်ပြန်ပါသည်စက်တင်ဘာလ3ရက်နေ့4ရက်နေ့5ရက်နေ့များမှာဝင်ရောက်တက်ဆွဲသောအကြမ်းဖက်စစ်တပ်ကို PDF များကအချိန်ချင်းပစ်ခတ်ထိုက်ခိုက်ရာစစ်သားထိခိုက်မှုများစွာရှိကြောင်းသိရှိရပါသည်။ဖရူဆိုမဒီမော့ဆိုတို့ဦးတည်နေသောစစ်ရင်တန်းကိုဒီမော့ဆို PDF ဗျူဟာ3 KNY ဒေါ်လာရေးတပ်ပေါင်းစု KRU နှင့်အလဲပိုင်းတိုင်း1106တရင်တို့ကပူပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီး PDF တအူးမဆိုးရင်တရားရရှိကြောင်းဒီမော့ဆို PDF ကသတင်းထုတ်ပြန်ထားပါတယ်။နောက်ဆုံးအနေနဲ့ KNU ကိုတူလေးနတ်မြေတပ်မဟာ9တွင်ဩဂုတ်လအတွင်းတိုက်ပွဲ130ကြိုဖြစ်ပွားပြီးစစ်ကောင်စီဘက်မှ80ကြိုသိမ်းဆုပ်တဲ့သတင်းတင်ဆက်ပါမယ်။ KYU မျိုးသားအစည်းရုံး KNU ကိုတူလေးအုပ်ချုပ်နတ်မြေတမဟာငါမူတော်ဖပွန်ခရိုင်တွင်အကြံဖက်စစ်တဲ့ BGF ပူးပေါင်းတပ်ဖွဲ့နှင့်ကရင်မျိုးသားလူမျိုးရေးတမတော်ကြားဩဂုတ်လတလအတွင်းတိုက်ပွဲပေါင်း118ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်မှ84ဦးသေဆုံးက49ဦးဒဏ်ရာရကြောင်းမူတော်သတင်းစင်ကထုတ်ပြန်ပါတယ်တိုက်ပွဲများအတွင်းသေဆုံးသူအများစုမှာအကြံဖက်စစ်ကောင်စီ၏ခပိုက်ဆောင် BGF တပ်ဖွဲ့ဝင်များဖြစ်ပြီးKNL ဘက်မှတပ်ဖွဲ့ဝင်တဦးကြာဆုံးခဲ့သည်ဟု KNU တမဟာ9ကဆိုထားပါသည်။ဩဂုတ်လအတွင်းအချမ်းဖက်စစ်ကောင်စီတပ်အုံပြုနေသောထောက်ပို့ဒရာဒဇင်ကို KNL ဘက်မှဖျက်ဆီးနိုင်ခဲ့ကြောင်းသိရှိရပါသည်ရှင်။ဒီနွေဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နွေဦးသူရဲကောင်းတွေများစွာရှိပါတယ်နွေဦးတော်လိုင်းရေးမှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမဟုတ်မိဘတူဦးဒါမှမဟုတ်ကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမှမဟုတ်လဲဆွေမျိုးသားချင်းအစရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူစားတို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်
စိတ်ထိခိုက်နာခြင်းခံစားကြရတယ်။နာခြင်းခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရည်အဆင်ပြေဖို့ဆောင်ရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ရင်းနှီးပေးဆက်ခဲ့ကြတဲ့သူရဲ့ကောင်းတွေရဲ့ကိုယ်စားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတော်ဝင်ကိုယ်စီရှိပါတယ်။တော်လိုင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ရွေဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကျန်ရစ်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ရွေဦးတော်လိုင်းရဲ့အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့ရွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသေး၍ပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါရစေရှင်တော်လိုင်းရဲ့အတွက်အသက်ပေးလှူခဲ့တဲ့ရွေဦးသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့မျိုးသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးချင်တယ်ဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတဆင့်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မျိုးတော်ရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲ့ကောင်းတွေရဲ့အမည်ပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘွန်ငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကြံရည်သူမိသားစုတွေရဲ့လက်ထဲရောက်အောင်PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရေးကြီးအပြီးမှာကွဲကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသိကြပါပဲတော်လည်ရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါအားလုံးရဲ့တောင်းပါကြီးတော်ဘုံအောင်ပါကျွန်တော်ကလက်နက်ကင်တော်လန်ရေးသမားတယောက်ဖြစ်ပါတယ်လက်နက်ကင်တိုက်ပွဲဝင်သူတယောက်ဖြစ်လာပြီဆိုတာနဲ့စစ်ပဆိုင်ရာကျင့်ဝတ်တွေကိုနားလည်ပြီးလိုက်နာဆောင်ရွက်ဖို့လိုအပ်ပါတယ်မှန်ကန်သောအလုပ်ကိုလုပ်ရင်တရားသောစစ်ကိုတိုက်ရင်စစ်ကောင်စီရဲ့တည်မမှန်တဲ့လုပ်ရက်တွေကိုစန့်ကျင်ကာကောင်းမွန်တဲ့စည်းကမ်းတွေကိုလေးစားလိုက်နာတဲ့ပြည်သူစစ်သားမျိုးစေ့ကောင်းတွေကိုယခုကတည်းကစိုက်ပျိုးပေးခဲ့ရမှာကကျွန်တော်တို့ရဲ့တာဝန်ပဲမဟုတ်လားအဲ့တော့ကျွန်တော်တို့လက်နက်ကင်တော်လန်ရေးသမားတွေမှတ်သားထားရမယ့်ကျင့်ဝတ်တွေကိုလေးစားလိုက်နာနိုင်ဖို့ပြောပြပေးသွားချင်ပါတယ်စစ်တီတော့ကျင့်ဝတ်စည်းမျဉ်းများ1စီရေးရည်မှန်းချက်ဖြစ်တာတိုက်ပွဲဖော်ဆောင်ရမည်2စီရေးဆောင်ရွက်ရာတွင်လိုအပ်သောအင်အားကိုသာအသုံးပြု၍ထိခိုက်ပျက်စီးမှုအနည်းဆုံးဖြစ်ရန်စီမံဆောင်ရွက်ရ3. အယတ္တပြည်သူများအားကာကွယ်စောင့်ရှောက်ရမည်။အများပြည်သူပိုင်းဥစ္စာပစ္စည်းများကိုထိပါခြင်းမပြုရ။4. ဘာသာရေးအဆောက်အုံများနှင့်ယဉ်ကျေးမှုအမွေအနှစ်များကိုလေးစားတန်ဖိုးထားရ။5. လက်နက်ကင်ပရိပခဆိုင်ရာဥပဒေများကိုဖောက်ဖျက်ကျူးလွန်ခြင်းမပြုရ။6. ခေါင်းဆောင်များသည်စံနမူနာပြခေါင်းဆောင်မှုကိုပြသ၍လက်အောက်ငယ်သားများအပေါ်ကြောသားရင်သားမခွဲကြဘဲတရားမျှတစွာကုတ်ကဲအုပ်ချုပ်ရမည်။2. အထက်ကုတ်ကဲမှုအစဉ်စင်မှပေးအပ်သောအမိန့်နှင့်တာဝန်များကိုလေးစားလိုက်နာရမည်။6.
တပ်ဖွဲ့ဝင်အချင်းချင်းရဲဘော်ရဲဘဲစိတ်ဖြင့်ပူပေါင်းဆောင်ရွက်ရမည်။ကိုလူမျိုးဘာသာကြားမှလိန်စိတ်ခံယူချက်ကွဲပြားမှုအပေါ်မူတည်၍ခွဲခြားဆက်ဆံခြင်းမပြုရ။၁၀မူရစေဝါတုံးဆွဲခြင်းမပြုရ၁၁လူမှုရေးရှုပ်ထွေးခြင်းမပြုရအယတ္တပြည်သူများနှင့်ဆက်ဆံရာတွင်လိုက်နာရမည့်ကျင့်ဝတ်များ၁အယတ္တပြည်သူများအားယိုသေးစွာဆက်ဆံရမည်၂အယတ္တပြည်သူများပေါ်မောက်မာရိုင်းပြခြင်းစော်ကားခြင်းအနိုင်ကျင့်နှိပ်စက်ခြင်းမူရည်ရန်ကားခြင်းမပြုရ၃အမျိုးသမီးများလိန်စိတ်ကွဲပြားသူများအားရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာလိန်ပိုင်းဆိုင်ရာထိပါနှောက်ယှက်ခြင်းမပြုရ၄အရေးပေါ်လိုအပ်ချက်အရအယက်သားပြည်သူပိုင်ပစ္စည်းများကိုအသုံးပြုရပါကကာလတန်ဖိုးအတိုင်းပေးချေရမည်၅အယက်သားပြည်သူများအားတစားကံသို့မဟုတ်လူသားတိုင်းအဖြစ်တုံးပြူချင်းမပြူရ6ခလေးတငယ်များမတန်ဆွမ်းသူများအမျိုးသမီးများအသက်ကြီးရွယ်အိုများစသည့်ထိရှလွယ်အုပ်စုများအားအထူးကာကွယ်စောင့်ရှောက်ပြီးလိုအပ်သည့်အကူအညီများပေးရမည်မျိုးသမီးများနှင့်ကလေးငယ်များအပေါ်လိုက်နာရမည်ကျင့်ဝတ်များ၁မျိုးသမီးများအားကာယဣန္ဒြေပျက်စီးခြင်းအဆက်ခွဲခြင်းရုပ်ညံ့စေခြင်းလိမ်ပိုင်းဆိုင်ရာခေါင်းပုံဖြတ်အမျက်ထုတ်ခြင်းအချမ်းပတ်ခြင်းမပြုရ၂အရွယ်မရောက်သေးသောကလေးများအားလိမ်ပိုင်းဆိုင်ရာထိတွေ့ဆက်ဆံခြင်းအချမ်းပတ်ခြင်းမပြုလုပ်ရစီရေးဆိုင်ရာပြမှတ်သတ်မှတ်ချက်၁စစ်အာဏာရှင်စနစ်ဤရန်တရားများကိုသာချေမှုန်းရမည်၂အယက်သားပြည်သူများအားချင်းချောက်ချင်းပြမှတ်ထားတိုက်ခိုက်ခြင်းမပြုရ၃စာတင်ကြောင်းဆေးရုံဘာသာရေးအဆောက်အအုံယဉ်ကျေးမှုဆိုင်ရာအထိတ်မဲ့နေရာများနှင့်အယက်သားပြည်သူများစုဝေးတွာလာလှုပ်ရှားနေသောနေရာများအားပြမှတ်ထားတိုက်ခိုက်ခြင်းမပြူရ၄လူနာတင်ရင်များကျမ်းမာရေးစောင့်ရှောက်မှုပေးသောနေရာများရှေးဥတုနာပြုနှင့်ကျမ်းမာရေးစောင့်ရှောက်ကုသမှု
ို့20ကျော်ရာစုကဒီဤပညာခက်ပဲเนาะဤပညာခက်ဖြစ်တဲ့အတွက်ကြောင့်အင်တာနက်ဆက်သွယ်ရေးကြောင့်ဒီကဘာလုံးကဒီကဘာရောဖြစ်နေပြီကဘာရောဖြစ်နေပြီလို့ဆိုတော့ဒီကစ်တီကာလမှာလူခွေးကြီးတွေကလည်းเนาะဒါကျွန်တော်တို့ကလူသားအပေါ်မှာထားရှိတဲ့ဒီစံတုံးတွေကလည်းမြည်လာတယ်မြည်လာတဲ့ခါကျတော့ဒီဤပညာဒီစတဲ့ဒီကမှုကဒီအမခံတော့ပါပဲเนาะအာဒီကနေ့ဆိုရင်ကျွန်တော်တို့ဒီကဘာမှာဆိုရေနာအုံပြရတာဒီနော်ဒီလျှက်စစ်နဲ့နေစွာလို့တဘာဝစွာလို့ကတုံးချလာတဲ့အနေထားပုံမှာဖြစ်တဲ့အတွက်ကြောင့်ဒီကနေ့ဒီမြမနွေဦးတော်ငရေကဒီခေတ္တဤပညာနဲ့နိုင်ငံရေးတို့ဒီစစ်ရေးတို့ကိုအုံချပြီးတော့နော်ဒါကျွန်တော်တို့လုပ်သွားမယ်တပုံမျိုးရှိပါတယ်တီထွေမှုတွေနဲ့စမ်းသစ်မှုတွေနဲ့တိုက်ပွဲမှာစမ်းသစ်တဲ့ဤပညာနဲ့ဆရာတို့ကလှုပ်ဆောင်မှတည်တာလေဒီအကြပ်စစ်ကောင်စီအနာရရှိလိမ့်မယ်လို့ဆရာတို့အလိုယုံကြည်ဒရုန်းရဲ့တုံ့ပြန်မှုကတော့ဒီဒရုန်းကလည်းဒီကျွန်တော်တို့ဒီစစ်တိုက်ရဲဆိုတဲ့နေရာမှာတွေ့ထွက်တိုင်မှုနည်းပြီးတော့ဒီခေတ္တနည်းပညာကိုအသုံးပြုပြီးတော့ဒီတိုက်ခိုက်မယ်နိုင်မယ်ဆိုလို့ရှိရင်တော့အကောင်းဆုံးပဲဥပမာပြမယ်ဆိုရင်ဒီကနေ့ဒီစစ်ပွဲဖြစ်နေတဲ့ဒီယူကရိန်းမှာဆိုလို့ရှိရင်ဒီတူရကီကဒရုန်းကိုအသုံးချပြီးတော့နော်ဒီရုရှားကိုသူတို့အများကြီးအနိုင်ယူသွားတယ်ရုရှားကတော့ဒီသူတို့ဘာလို့သူတို့မှာစိတ်လေရင်ရှိရဲ့နော်စိတ်လေရင်ပြန်နေရှိတဲ့ခါကျတော့ drone လို့ဒီနိပညာတော့တိတ်ပြီးတော့မလေ့လာတဲ့ခါအဲသူတို့မလိုအပ်ဘူးလို့သူတို့ထင်တဲ့ခါကျတော့နော်အဲ့ဒီသူတို့ရဲ့စိတ်လေရင်ပြည့်ကြခံရခါကျတော့လူကဆုံးရှုံးတယ်ဥ drone နေပြည့်ကြခံရလဲဘာမှလဲဒီလူဆုံးရှုံးမှုမရှိတဲ့ခါကျတော့ဒီစိတ်ကွာတွေဘာမှလဲကြောက်တော့စရာအကြောင်းကြည့်ဒီ set piece ဆိုတော့တခုကြရင်နောက်ခုထောက်ဝင်လို့ရတယ်ငွေရှိရင်ဘာမှရှိမရတယ်အဲ့တော့ဆရာတို့ရဲ့လည်းဒီကနေ့ဒီခေတ်သစ်စစ်ပွဲမှာအဲ drone အားကိုအသုံးချပြီးတော့ဒီကျွန်တော်ဒီလန်သူရဲ့ဒီနောက်ပိုင်းလုံခုရေးကိုဆရာတို့တိုက်နိုင်မယ်ဆိုလို့ရှိရင်လည်းဒါဆရာတို့အတွက်ကတရတာပဲအဲဒါကြောင့်ဒီ drone နဲ့ပတ်သက်ပြီးတော့အမှလေ့လာဖို့ကောင်းတယ်နိုင်ငံကပညာရှင်တွေကောပို့သိတယ်အဲနောက်တစ်ခုကဒီ drone နည်းပညာကိုသိချလေ့လာသုံးသပ်ပြီးတော့အကောင်းဆုံးဖြစ်အောင်လို့အဲဒီစစ်ပွဲမှာဆင်နွှဲဖို့အတွက်ကဆရာအနေနဲ့တိုက်တွန်းလိုပါတယ်ကျေးဆက်ဆက်ကလူခွေရဲ့ချိုးဖောက်မှုတွေကိုနီလန်မျိုးစုံနဲ့ကျူးလွန်ခဲ့တဲ့အကြံဖက်စစ်အုပ်စုအားလုံးဟာသူတို့ကျူးလွန်တဲ့လူခွေရဲ့ဆိုင်ရာချိုးဖောက်မှုတွေလူခွေနဲ့သက်ဆိုင်တဲ့အသိပညာဘောဓုတတွေကိုပြည်သူလူထုမသိရှိအောင်နီးမျိုးမျိုးနဲ့ပိတ်ပင်တားမြစ်ခဲ့ကြပါတယ်။ဒါကြောင့်ပြည်သူလူထုသိသင့်သိချိုက်တဲ့လူခွေရဲ့ချိုးဖောက်မှုဆိုင်ရာအသိပညာတွေကိုဖြန့်ဝေနိုင်ဖို့အတွက်ကျွန်တော်တို့ရဲ့မြို့သားညီညွတ်အစိုးရလူခွေရဲ့ဆိုင်ဝန်ကြီးဌာနကအသိပညာဘောဓုတတွေကိုစနစ်တကျနဲ့လေကူလင်းမြန်စွာလေးလာနိုင်ဖို့အတွက် official youtube channel ကိုပြန်တူဆောင်ရွက်ထားပြီးဖြစ်ပါတယ်လူခွေရင်နဲ့ပတ်သက်တဲ့အကြောင်းအရာဟောပြောမှုတွေကိုနားထောင်ခြင်းပါလားလူခွေရင်သဘောတရားတွေကိုသိခြင်းပါလားနိုင်ငံတကာလူခွေရင်သတ်မှတ်ချက်တွေအကြောင်းကိုကာတွန်းလေးတွေနဲ့လေကူလေးလာခြင်းပါလားလူခွေရင်ဆိုင်ရာအသိပေးအစီအစဉ်တွေကြည့်ပြီးဝင်ရောက်ဆွေးနွေးခြင်းပါလားလူခွေရင်ဆိုင်ရာတချင်းတွေဗီဒီယိုတွေနဲ့ပန်းဖြေခြင်းပါလားဒါဆိုရင်တော့YouTube channel ကဖိတ်ခေါ်ပါတယ်ဒါကြောင့်ကျွန်တော်အနေနဲ့လူခွေဆိုင်ရာဘိုးသူတာတွေနဲ့ကြည်ကြည်ပြည့်ပြည့်သိရှိကြကြတဲ့ပြည်သူတွေကို MOHR ရဲ့ official YouTube ကို like and subscribe ပြုလုပ်ပြီးပြည်ပညာလေ့လာကြဖို့ချက်ချင်းရပြည့်တိုက်တွန်းအပ်ပါတယ်ကျေးဇူးတင်ပါတယ်လေဦးရှုမြော်ခင်ဗျာလေလေဦးဟာအရင်ကြီးကြည်လို့နေလူစိတ်မရှိလူလိုမကျင့်အချို့သောတရိစ္ဆာန်တွေထတ်တောင်ရုံညံရိုင်းဆိုင်တဲ့စစ်မိတ်ဆွေတွေနဲ့ရင်ဆိုင်ရတဲ့တိုက်ပွဲမှာမတန်မရသောရင်းနှီးပိတ်ဆက်မှုတွေဟာကျွန်တော်တို့ရှင်နေရင်ဘတ်တွေကိုမကျက်နိုင်သောဒဏ်ရာတွေထတ်တိုးပေးတယ်နာနာချင်းချင်းနဲ့အတင်းရှေ့ဆက်လျှောက်ရတဲ့ကာလတွေမှာနှခမ်းတွေအတမာတက်လူဦးရဲ့အချို့သောရှုမြော်ခွင်းတွေမှာတောက်ခေါက်တံတွေကသာဇက်ဝင်တည်ဖြစ်ခဲ့ကိုဂျင်မီကိုဖြိုးစရာတော့ကိုလှမျိုးအောင်ကိုအောင်တော်စောတွေ့ဆုံခြင်းတစ်ခုကနောက်ဆုံးဆိုတဲ့သူ့ရဲ့အမည်နာမကို
ဖွင့်ပြောမသွားခဲ့လေတော့အားလုံးရဲ့စိတ်ထဲမှာပြန်ဆုံကြအောင်မယ်ဆိုတဲ့အတွေ့တွေကစီမူနေခဲ့ကြမှာအသေးစား။တားမာလိုက်တဲ့ငွေတသိန်းကိုတွားပို့ရှာတဲ့မိခင်ကသူ့ရဲ့သားမရှိတော့ဘူးဆိုတာကိုကြုံမသိခဲ့ဘူး။ခင်မအင်းစိန်ထောင်မှာကြမ်းကြမ်းမာမာနဲ့ရှိနေတယ်ဆိုတာကိုသိလိုက်ရလို့စိတ်အေးသွားတဲ့ဇနီးတွေကသူမတိုင်တယ်ရေးသားလိုက်တဲ့စာသားကိုသူမခင်မဘယ်တော့မှဖတ်နိုင်မှာမဟုတ်တော့ဘူးဆိုတာကိုမသိခဲ့ဘူး။တောက်ကြနေညနေတုန်းကကြမ်းကြမ်းမာမာနဲ့တွေ့လိုက်ရတဲ့ချစ်ရသူတွေဟာစနေနေ့မနက်မှာတော့တော်လန်ရေးလုံနေတာတရဏဂုံတင်စရာမလိုဘူးဆိုတဲ့စကားနဲ့နောက်ဆုံးထွက်ထွက်ချင်းတော်လန်သွားခဲ့ကြတယ်ဆိုတာတနင်္လာနေ့ကျမှသိခွင့်ရခဲ့ကြတယ်။အာဇာနည်နေ့ဟာ19ဇူလိုင်တရက်ထဲမဟုတ်တော့ဘူး။အာဇာနည်ဟာလည်း9ဦးမကတော့ဘူး။ပူချစ်ခင်မယ်ပူစည်းလုံးမယ်ရန်ငါရှင်းပြက်ပြက်အလုတ်တွေစတိုးလုတ်ကြမယ်။ကျယ်တွေကျွေတာရှင်သန်သူတွေရက်တံမှုမဟုတ်ရှုံနေမှုမဟုတ်ခွန်အားအဖြစ်ပြောင်းစစ်အာဏာရှင်မှန်သမျှဒီမျိုးပေါ်မှာရှင်သန်ခွင့်မရစေရ။ဇနီးတဲ့တယောက်ရဲ့ကျူးရင်တန်ကတန်း90သောလူတို့ရဲ့ရှင်ကိုလာမှန်တယ်။အမေတယောက်နေနဲ့ကိုသားအတွက်ဂုဏ်ယူပါတယ်။အသက်တောင်ပေးသွားတာကိုအမေကဂုဏ်ယူပါတယ်။ဖြစ်နိုင်ရဲ့ဓာတ်ဘော်ဒီတို့အယိုးတို့ကိုယူပြီးသူ့ကိုအာသာနေဗိမာန်ကြီးလိုပဲလှုပ်ပေးနေတာပါမိခင်တယောက်ရဲ့နှုတ်ထွက်စကားကကျွန်တော်တို့အားလုံးကိုပုံမူပြတ်သားစေခဲ့ပြီအန်ချိတ်လက်သီးဆုပ်နေတဲ့ပြည်သူများခင်ဗျာယုံကြည်စိတ်ဓာတ်ကိုအပိုးပဲ့မခံလိုက်ပါနဲ့တဦးနဲ့တဦးမညူဆူမိကြစေနဲ့မကြောက်ဘူးဆိုရင်ခြောက်တဲ့သူကရှုံးပါပြီအသက်ပေးခဲ့တဲ့သူရဲ့ကောင်းတွေထိုက်တန်အောင်သူတို့ကျေနပ်အောင်လုပ်ရမှာကျွန်တော်တို့တနည်းရှိပါတယ်ဒါကအနိုင်တိုက်ဖို့ပါပဲမင်းကိုယ်နိုင်ရဲ့တိုက်တွန်းမှုအတိုင်းပေးဆက်ခဲ့ရသူတွေကျေနပ်အောင်တော်လန်ရေးကိုအနိုင်တိုက်ချဖို့ပြည်သူလူထုတရလုံးဟာတစ္ဆာအတိတ်ထံပြုခဲ့ကြတယ်တော်လန်ရေးတွေမျက်မျက်စွာယင်းဒီပေးဆက်ခဲ့ကြသူအပေါင်းတို့ဤဂျေဇူးဂုံကိုဥညွတ်အလေးပြုပါသည်ဒေါ်လေးပန်းနဲ့ရောက်သည့်သည့်ဆက်လက်ချီတက်ပါမည်ဟုတစ္ဆာအဋ္ဌထံပြုပါသည်တရားမျှတလွတ်လပ်ခြင်းနဲ့ဒန်းတူညီမျှခြင်းတို့သည်ဤမြေ၌တည်ပါစေသတည်းတရားတဲ့သူသာနိုင်ခြင်းဟိဇူလိုင်မှာလွှမ်းရသလိုဩဂတ်မှာလည်းမောဟိုက်ဆွေးမြေ့ကြရပြန်တယ်ဒီတစ်ခေါက်ရှစ်လေးလုံးနှစ်ပတ်လည်နေ့မှာ88ကျောင်းသားကောင်းဆောင်တယောက်ဟာမပါဝင်နိုင်ရှာတော့ဘူး။ဩဂတ်ဟာယဟန်ရှင်လူကျောင်းသားပြည်သူများစွာရဲ့အသက်တွေကိုယူသွားတယ်။ဩဂတ်ဟာရွှေဖုံးလူကိုယူသွားတယ်။ဩဂတ်ဟာထူးအိမ်တင်ကိုယူသွားတယ်။ဩဂတ်ဟာမင်းလူကိုယူသွားတယ်။ဩဂတ်ဟာမောင်ဝင်တာကိုယူသွားတယ်။ຫນွေဦးရဲ့ရှုမြော်ခင်းထဲမှာလည်းဩဂတ်ဟာကျွန်တော်တို့လက်ထဲဘာတွေထပ်ယူသွားမှာလဲဘာတွေကိုခြံထားရခင်မှာလဲနှွေဦးတော်လည်ရေးမှာဂျန်စီတွေဟာဟစ်ကျွေးခဲ့ကြတဲ့စကားတစ်ခုကစိတ်ထဲကိုရောက်ချလာတယ်88ကအချိုးမျိုးတွေ21မှာလာမချိုးနဲ့တဲ့အချမ်းဖတ်စစ်မိတ်ဆာတွေကတော့တိုင်းပြည်ကို88မက62အထိပါပြန်ဆွဲချသွားဖို့ဆုံးဖြတ်ထားကြပြီထင်ရဲ့88ကချခဲ့တဲ့မျိုးစင်ဟာအရှင်မြန်အပင်တန်ခဲ့ပြီမယ်ပစိန်အလတ်လတ်တို့ရဲ့ခုတ်ထက်မှုတန်ကြောင်မတိခဲ့မပွင့်ခဲ့ရအခုတော့ຫນွေဦးမှာအကြောင်းတရားတွေအားလုံးပေါင်းစုံခဲ့ပါပြီခေဆက်ဆက်ရင်းဒီပေးဆက်ခဲ့ကြသူအားလုံးရဲ့အသက်သွေးချွေးတွေဘဝတွေကိုမျိုးစစ်အဖြစ်ကျဲပတ်ထားခဲ့တဲ့စိုက်ခင်းဟာရိတ်သိမ်းခြင်းတန်ခဲ့ပါပြီအခါတိုင်းပြီးလက်မလွတ်နဲ့မချေတဲ့အကျွေးဆက်ရံချီတက်ခဲ့ပြီပီပီတီဗီကမြေတက်နိုင်ရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရင်းစစ်တင်ဆက်ပေးနေရရှိပါတယ်ပီပီတီဗီကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကိုပီပီတီဗီရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/pptv မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရပါ့မယ်
တလိုင်းတို့တစ်ရက်တအားဖတ်မှုဖိတ်ပြီးပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရရှင်။ဆေးရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည PPTV ကနေဦးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ပေးကြရဖြင့်တော်လိုင်းတို့တစ်ရက်တအားဖတ်မှုဖိတ်ပြီးပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရခြင်း။ဆေးရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။
အရေးတော်ပုံအောင်ရမည်။